ရှမ်းပြည်နယ်တောင်ပိုင်းညောင်ရွှေမြို့နယ်အင်းလေးကန်ရှိဖောင်တော်ဦးရုပ်ရှင်တော်မြတ်ရုပ်ပွားတော်များဖောင်တော်ဦးရတနာဆန်ကျောင်းတော်ရှိရာသို့ကျောင်းတော်ပြန်ဝင်ပွဲကိုလူသိန်းချီကန်လာရောက်လည်ပတ်ခဲ့ပြီးစီကားတိုင်မြိုက်စွာကျင်းပခဲ့တယ်လို့သိရပါဗျ။ဖောင်တော်ဦးဖေးရကျောင်းတော်ဝင်ပွဲကိုအောက်တိုဘာလ16ရက်နေ့လာပေကျော်3ရက်နေ့မှာကျင်းပခဲ့တာဖြစ်ပြီးရွာကြီးရေတာကျောင်းမှမနက်၈နာရီအချိန်မှာစတင်ထွက်ခွာလာကဖောင်တော်ဦးရတနာဆန်ကျောင်းတော်ကိုမနက်ပိုင်း9နာရီအချိန်မှာရောက်ရှိတရင်သုံးစံပယ်တော်မူခဲ့တာဖြစ်ပါတယ်။ကျောင်းတော်ဝင်ပွဲသို့ရှမ်းပြည်နယ်အစိုးရဖွဲ့ဝင်ကြီးများအရှိပိုင်းတိုင်းစစ်ဌာနချုပ်မှစစ်တိုင်းမှုနဲ့ဌာနဆိုင်ရာတာဝန်ရှိသူများလည်းတက်ရောက်ခဲ့ကြရလို့သိရပါဗျ။ရမင်းနယ်တောင်ပိုင်းညောင်ရွှေမြို့နယ်အင်းလေးဒေသရှိဖောင်တော်ဦးမြက်စွာဖရာရုပ်ပွားတော်များတဲ့ကရုပ်ပွားတော်လေးစုဒေသစာရီလှည့်လည်အပူစော်ခံပွဲတော်ကြီးကိုစက်တင်ဘာလ29ရက်နေ့မနက်4နာရီကစပြီးနန်ဟူးကျေးရွာဖောင်တော်ဦးရတနာဆန်ကျောင်းတော်ကစတင်ထွက်ခွာတာဖြစ်ပြီးအောက်တိုဘာလ15ရက်နေ့မှာတော့ကျောင်းတော်ကိုပြန်လည်ရောက်ရှိခဲ့တာဖြစ်တယ်လို့သိရပါဗျ။ရုပ်ပွားတော်မြက်တွေကိုအင်းလေးဒေသ22ဌာနသို့ဆက်ရှိရတိုင်တိုင်းဒေသစာရီလှည့်လည်အပူစော်ခံခဲ့တာဖြစ်တယ်လို့ဖရားကောပကအဖွဲ့ထံကနေသိရပါဗျ။ညောင်ရွှေမြို့နယ်အင်းလေးကန်ဖောင်တော်ဦးဖရားဒေသစာရီကြွချီအပူစော်ခံပွဲတော်ကိုနှစ်စဉ်သတင်းကျွလာဇန်တရနေ့ကနေလာပြီးတော့၃ရက်နေအထိအကျဉ်းပါလိရှိပြီးအင်းလေးဒေသဖောင်တော်ဦးဖရားဒေသစာရီကြွချီတော်မူတဲ့ဂျေးဘာတလျှောက်မှာပွဲတွေစီကားခဲ့ပြီးပြည်ရင်းပြည်ပကခီးသွွားဧည့်သည်တွေလာရောက်ဖူးမြော်ကြတာကြောင့်မော်တော်ယာဉ်တွေဆက်လီတွေနဲ့နှစ်စဉ်နှစ်တိုင်းပြည့်ကျက်နေလိရှိကလူကြီးတိမ်ပေါင်းများစွာလာရောက်ကြလိရှိတယ်လို့သိရပါဗျ။